Hello, မင်္ဂလာပါဒီနေ့ကဧပြီလ3ရက်ကျွန်တော်ရဲ့ညပိုင်းလိုက်ရှိုးလေးစားပါပြီ UK နိုင်ငံမှာတော့ UK နိုင်ငံရေးသမားတွေခေါင်းဆောင်တွေတော်တော်များများကဣသရေလကိုလက်နက်ရောင်းချတာကိုရက်ဆိုင်ထားဖို့အကြီးအကျယ်တောင်းဆိုနေပါပြီ။ပို့ပြီးတော့တောင်းဆိုမှုတွေတိုးလာတာပေါ့။ဒါမနေ့ကဣသရေလတေချောင်းတိုက်ခတ်မှုကြောင့်သေဆုံးသွားတဲ့ဒီလူသားချင်းအကူအညီပေးတဲ့အဖွဲ့ရှင်တန်းမှာ UK နိုင်ငံသား3ယောက်သေဆုံးပါသွားတာဖြစ်တဲ့အတွက်ဒါ civilian တွေရဲ့ရသားတွေကိုမတိုက်ခတ်ရပါဘူးလို့ဣသရေလကိုအကြိမ်ကြိမ်ပြောထားတာကိုအကြိမ်ကြိမ်ချိုးဖောက်နေပြီးဒါကတော့ဒါအမြဲတမ်းဖြစ်နေကြအဖြစ်တည်းရနေတာအဖြစ်ပြက်တစ်ခုဖြစ်တာဖြစ်တဲ့အတွက် UK နိုင်ငံသားတွေပါသွားတာကိစ္စကိုလုံးဝလက်မခံနိုင်ဘူး UK နိုင်ငံကျိုင်းဝန်ကြီး Lord Cameron ကိုယ်တိုင်ကဒါကိုလက်မခံနိုင်ဘူးအဲ့တော့ UK မှာရှိတဲ့ပါတီအကြီးအကဲတွေနိုင်ငံသမားများတော်တော်များများကဣသရေလကိုလက်နက်ရောင်းချတာကိုရက်ဆိုင်ထားဖို့တောင်းဆိုမှုတွေပို့ပြီးပြင်ထန်လာပါတယ်အဲ့တော့အမေရိကန်အစိုးရကဒီအခုလက်ရှိအမေရိကန်အစိုးရဒေါ်နာဂျိုးဘိုက်ဒန်ရဲ့နိုင်ငံခြားရေး policy ပေါ့နော်ဣသရေလကိုလက်နက်တွေရောင်းချပေးနေတဲ့အများအများပြီးတော့အဲ့ဒါကိုအရသာတွေကိုတကယ်အောင်မလုပ်ပါဘူးဆိုပြီးတော့ပြောထားပြီးမယ်လေဣသရေလကအကြိမ်ပေါင်းများများစွာချိုးဖောက်နေတာကိုမသိကြအောင်ဆောင်ပြီးလက်နက်တွေထောက်ပံ့စေရောင်းချစေရှိနေတယ်ဆိုတာအကြောင်းကိုလည်းပြောဆိုနေကြတယ်အမေရိကန်အစိုးရရဲ့ဒီနိုင်ငံခြားရေး policy ပေါ့နော်အမေရိကန်အစိုးရရဲ့ဣသရေလပေါ်ရည်တည်ချက်တွေကိုလည်း UK မီဒီယာတွေမှာတော်တော်များများပြင်းထန်တာဝေဖန်ပြောကြားနေကြပြီဒါနောက်ဆုံးဒီ UK နိုင်ငံသား3ယောက်ဩစတြေးလျနိုင်ငံသား1ယောက်ပိုလန်နိုင်ငံသား1ယောက်ဒီမနေ့ကဒီဆုံးသွားတဲ့9ယောက်မှာပါတာနဲ့ပတ်သက်ပြီးလားအနောက်ကဘာမှာပေါ်လို့ရိုက်နေပါတယ်ဒါတရေနေမှာပြောဆိုနေကြတာကဒီမောင်တို့တင်ပြပြလဲရတယ်ကျွန်တော်တို့အရသာစကားနဲ့ပြောရင်သူတို့နိုင်ငံသားဖြစ်ပြီဘိုးတော်ကတော့ဒီကုထရနေရဒရီမီဒီယာတွေပါရောက်ရှိနေပြီဖြစ်တဲ့အခါကျတော့မတရားမှုကိုမတရားတဲ့အတိုင်းတင်ပြလာကြပြီပေါ့ဒါပေမဲ့လေဒီနတရားမှုဦးဆောင်တဲ့ဣသရေလအစိုးရကကောင်းမှနေစေကောင်းမှနေစေပါပဲအဲ့တော့ the war stage လို့ခေါ်တဲ့ကဘာဇက်ခုံကြီးမှာတော့ဣသရေလအစိုးရအပြင်းထန်ဝေဖန်ပြစ်တင်ခံနေရပါပြီအဘိမဲလေသူပေးထားတဲ့ဂရီအတိုင်းပေါ့နော်သူပြောကြတဲ့ဂရီအတိုင်းဂါဇာကလူတွေအားလုံးတိုက်ပေါ်ကနေတဲနေနေရမယ်ဆိုတော့သူဂရီတီအောင်ဂါဇာတစ်ခုလုံးကိုဖိုးညက်ကြည့်အောင်ပုံချဲလိုက်ပြီးအားလုံးသောဂါဇာပြည်သူတွေကသူပြက်နေတဲ့တိုက်ကြတဲ့မှာဒုက္ခသည်စခန်းကြီးဖြစ်တဲ့ဒီတဲတွေနဲ့နေနေရပြီးအစားအသောက်ကိုစီလက်နဲ့အပြည့်အနိုင်ကျင်းနေတာပါဣသရေလကအဲ့တော့အစားအသောက်တွေဝတ်တဲလို့မရဘူးပြုလို့မရဘူးဖြစ်တဲ့ခါကျတော့အခုလိုဒါဥပုပ်လာကြီးလည်းဖြစ်တဲ့ခါကျတော့အဲ့ဒါကိုကမ္ဘာမီဒီယာတော်တော်များများက BBC လို့မီဒီယာကကို food go ဝဒီစစ်ပွဲရဲ့လက်နဲ့တစ်ခုအဖြစ်ဣသရေလကသုံးစွဲနေတယ်ဆိုပြီးတော့လူတွေရရှိမဲ့အစားအသောက်ရိတ်ခါကိုလက်နဲ့အဖြစ်သုံးပြနေရဆိုပြီးတော့ဖြက်လေးပြက်နီးပြူဟာကိုပြောနေကြတာအဲ့တော့ဣသရေလရဲ့ဒီလောက်ရဟာဒီနေ့ကမ္ဘာမီဒီယာကြီးများမှာကိုပုပ်ပွေလင်းလင်းပြောဆိုပြီးပြည်သူများကမ္ဘာသူကမ္ဘာသားများကိုတင်ပြပေးနေပါပြီအဲ့တော့အဲ့ဒီဖြက်လေးပြက်နီးပြူဟာကဒါဣသရေလရဲ့နီးပြူဟာပါအဲ့တော့ကုလသမဂ္ဂကိုယ်တိုင်ကလမ်းမြောက်နေပြီဣသရေလသူကဒီဆေးရုံတွေမှာအကြမ်းဖက်သမားတွေကဒီဟာမားစီယာကဲရောင်းနေတယ်ပြီးတ
ီးတော့ဒီဟာမားစီကဒီလူသားချင်းစာနာတဲ့အကူအညီပေါ့ဒုက္ခသည်များအကူအညီပေးတယ်စာနေကရင်တန်းနေတဲ့အတူသွားလာနေတယ်ဆိုတော့ဆွဆွဲတဲ့အရာသူဒီဒီချက်ရှင်ဤကားတွေစီယုံကားတွေကိုဘုံကြီးအကြိမ်ကြိမ်ကျဲခဲ့တာပါပြတ်မှတ်နေပြစ်စည်ရေးပြတ်မှတ်ပြီးအကြိမ်ကြိမ်လုပ်ခဲ့တာပါအခုလူသားချင်းစာနာတဲ့အကူအညီပေးတဲ့ရင်တန်းဟာသူဆွဆွဲသလိုပါလာဆိုင်နေလဲမဟုတ်ပါဘူးသူဆွဆွဲသလိုအကြံပေးသမားတွေလည်းမဟုတ်ပဲနဲ့ UK နိုင်ငံသားတွေဖြစ်နေတယ် UK ရသွားတဲ့အကူအညီပေးအဖွဲ့တစ်ဖွဲ့ဖြစ်နေတယ်အဲ့ဒီရင်ထဲကိုပြတ်ထည့်ပလိုက်တာအဲ့တော့ဒီ UK နိုင်ငံအပါဝင်ကမ္ဘာခေါင်းဆောင်တွေသူပြည် UK နိုင်ငံကအခုဆက်ဆက်တိမကန်ဖြစ်ပြီးအကြီးအကျယ်ပြန်လဲတုတ်ပြန်နေပါတယ်သူနိုင်ငံသား၃ယောက်ပါအရွယ်ကောင်းတွေပါ30ကျော်40လေးတိဆုံးသွားတဲ့တယောက်အထဲဆိုရင်ဒါ UK ရဲ့ဒီစစ်မှုတန်းဟောင်းတယောက်ပါ UK Marine ကနေပြီးတော့ retire လုပ်ထားတဲ့သူတယောက်ပါကြောကျင်နာကအစ္စရေးက UK တွေဘာတွေမသိဘူးပေါ့နော်ပါလက်ဆိုင်ကိုကူညီရင်စော်မယ်ဆိုတဲ့ပုံစံကြီးပြောဖြစ်နေတာအဲ့တော့သူတို့ရဲ့ယက်တီနေတဲ့ stand point နဲ့အကုန်ဆန့်ကျင်နေပြီဘလို့မှငင်းလို့ဘာလို့မရတဲ့အခါမှာလက်ရှိ UK နိုင်ငံတိုင်းဝန်ကြီးတစ်ချိန်ကတော့နိုင်ငံဝန်ကြီးချုပ်ကောင် Lord Cameron Mr. Cameron ကလုံးဝလက်မခံနိုင်ဘူးအပြင်းထန်ကန့်ကွက်တယ်ဆိုပြီးပြောဆိုနေပါအဲ့တော့ဒါဟာနောက်ဆုံးဖြစ်ပေါ်တူတက်နေတဲ့ကာဇာကိစ္စပါအားလုံးမင်္ဂလာပါ British AIDS worker killed in Gaza remember as hero oh သူတို့ကို hero အဖြစ်သတ်မှတ်မယ်ဒီမှာသတင်းစာအဲ့ဒီမှာသတင်းမှာပြောနေတယ်ကာဇာမှာဒီဆုံးရတဲ့ British ရဲ့လူသားချင်းစာနာတဲ့၃ယောက်ကို UK နိုင်ငံရဲ့ hero များအဖြစ်သတ်မှတ်ကောတဲ့နေတိုင်ဝမ်မှာတော့ 7.4 magnitude ရှိတဲ့ငလင်းလောက်သွားတာပါ Lock Cameron says it was just completely unacceptable တော့မိသားစုကပြောတာပါနော်သူတို့ကိုဟီရိုဖြစ်သတ်မှတ်ပါလေ။အဲ့တော့အစ္စရေးနိုင်ငံတော့ PR တွေအကြီးကြီးလာနေပါပြီ။ခုနှစ်ယောက်ထဲကနေ၃ယောက်ကအစ္စရေးဒီအမေရိကန် UK နိုင်ငံသားတွေ။အဲ့တော့အားလုံးမင်္ဂလာပါမင်္ဂလာပါဒါကျွန်တော် BBC သတင်းကိုဖွင့်ထားပါတယ်ဖွင့်ထားပြီးကျွန်တော်ပြောပေးနေတာနေတိုအကြီးကဲကပရဆေမှာသတင်းစာရှင်းလင်းပွဲလုပ်နေတယ်ယူကရိန်းစစ်ပွဲမှာလည်းယူကရိန်းဘက်ကတော်တော်လေးကြာဆုံးနေတယ်ဒါကြောင့်ယူကရိန်းကစစ်မှုထမ်းမနေရဥတွေကိုအသက်တွေလျှော့ပေးလိုက်တယ်တန်ငယ်လေလို့ပုံခေါ်နေသူတို့စက်သားတွေလိုနေတာပေါ့နော်အဲသူတို့ကနိုင်ငံခြားနဲ့ဆက်ပြစ်နေတာလीအဲတော့အဲဒီကိစ္စကိုနေတိုကြီးကရုရှား break through ကိုမစိုးရိမ်နေလားပေါ့နော်ရုရှားနိုင်ငံကဝင်မှာနေတိုနဲ့အမေရိကန်တို့ကတော့လုံးဝ support လုပ်ထားပြီးသားပါလေအဲ့ဒါအဲ့လို UK ကိုကူညီရပြင်ငါတို့ရဲ့ security interest အမေရိကန်ရဲ့အမျိုးသားလုံခြုံရေးကိုပါကူညီပေးပါတယ်တဲ့။ဒါကြောင့် Ukraine ကိုကြီးစံတွေလက်နက်တွေကူညီပေးဖို့လိုတယ်။ပြီးတော့ budget တွေအားလုံးလုပ်ပေးဖို့လိုတယ်။ Ukraine ကရုရှားရဲ့စီးစာတိုက်ခိုက်ရေးဆိုင်တချို့တပိုင်းကိုဖျက်ဆီးနိုင်ပါတယ်တဲ့။အဲ့ဒါကအဲ့ဒါမှငါတို့ကာကွယ်ပြီးသားပြင်မယ်အဲ့ဒါငါတို့အမျိုးသားစီပေါ်ဆက်ပါနေပြီးတော့ငါတို့ဆက်လုပ်ဖို့လိုရတယ်အဲ့ဒါထပ်ပြီးပါဝင်ဖို့လိုရတယ်အဲ့ဒါကိုတခြားလုပ်ဖို့လည်းလိုရတယ်အဲ့ဒါကိုရေရှည်လုပ်ဖို့လည်းလိုရတယ်
အဲကြောင့်ငါတို့ကအခုအဲ့ဒါကိုရည်ရှိဘလို့ထောက်ပြမှာဆိုတော့ဒါတို့ဆွေးနွေးနေကြတာအဲ့ပြီးတော့အဲ့ဒီဒုက္ခတွေကိုငါတို့အခုချင်းမှာမျှဝေခံစားဖို့လည်းဆွေးနွေးနေကြတာအဲ့အဲ့ဒါကိုကောင်းဆောင်တွေတွေ့တဲ့စီးပွားမှာဆုံးဖြတ်မှာပါအဲ့အဲ့တော့အရေးပေါ်အကူအညီတွေလိုအပ်တယ်တဲ့အကူအညီဖို့အဲ့တော့ငါကနေတို့နေတို့ရဲ့အတွေ့အကြုံတွေနဲ့ဖော်ဝင်နိုင်ငံများကိုဆက်လက်ပြီးကူညီဖို့အခုလက်ရှိနေမှာဂျာမန်ကတော့950ကူညီပေးပါတယ်ပေါ့သူအဲ့ဒါနဲ့ပတ်သက်ပြီးနေတို့ကြီးခဲ့တာတရိစာရှင်းလင်းပွဲလုပ်နေတာအဓိကကတော့ယူကရိန်းကိုဆက်လက်ကူညီဖို့အဲ့တော့ယူကရိန်းကိုဆက်လက်ကူညီနေတာနေတို့နိုင်ငံများနဲ့အမေရိကန်နိုင်ငံရဲ့ National Security Interest ပေါ့နော်မျိုးသားလုံးကြုံရေးကိုဒါတိုက်အကူအညီပေးပါတယ်ပေါ့ရုရှားဟာသူတို့အတွက်အန္တရာယ်ချိန်ချောင်းမှုပဲ strategic အရာချိန်ချောင်းမှုပဲအဲ့တော့ပူတင်ရဲ့ခေါင်းထောင်လာမှုကိုရိုက်ချိုးဖို့လိုအပ်တယ်အဲ့တော့အရေးပေါ်လိုအပ်တာတွေပေးဖို့လိုအပ်တယ်ရေရှည်လေးအကူအညီပေးရမှာဖြစ်တဲ့အတွက်ဒီအကူအညီတွေကို sharing burden ဆိုတာဒီဒုက္ခတွေကို share လုပ်ကြပါပေါ့ဒါမနေ့ကကျွန်တော်ပြောတဲ့အတိုင်းပဲလीကျွန်တော်ပြပမှာရှိနေတဲ့မြန်မာနိုင်ငံသူနိုင်ငံသားများကရဲ့ဒီအခုထမ်းထားတဲ့ဝန်ထုပ်ဝန်ပိုကြီးကိုတော့ဒီထမ်းထားတဲ့ဒီထမ်းထားတဲ့ဒီဒေါ်လာရေးကြီးကိုပြည်တွင်းမှာရှိတဲ့ညီကိုများကလည်းဝိုင်းပြီးတော့ sharing burden နော်ဒီဝန်ထုပ်ဝန်ပိုကြီးကိုဝိုင်းရောက်ဝင်ရောက်ပြီးတော့ပြဝေကူညီပေးကြပါလို့တောင်းဆိုသလိုပဲသူနေတိုးဝန်ကြီးချုပ်လည်းဒီတိုင်းပဲသူနေတိုးနိုင်ငံကြီးကိုနေတိုးရဲ့အတွေ့အမှုချုပ်ကလည်းဒီတို့နိုင်ငံများကိုဒီလိုပဲပြောနေတာတယောက်တည်းရောမထမ်းနိုင်ဘူးလေဒီဝန်တော့ဘူးအားလုံး share ရင်းဝိုင်းလို့ပို့လို့ပါတယ်ဒါကိုကျွန်တော်လည်းမိမောင်ထိုးတင်ပြတာလားမနေ့ကအဲ့တော့ဖြစ်နေတဲ့ကိစ္စကဒီ NATO ကယူကရိန်းကိစ္စမှာဘာလို့ဝင်ပါလဲဆိုတော့ National Security Interest အမျိုးသားလုံခြုံရေးဆိုင်ရာကျိုးစီပါဒီကြားအလုံးပါမှာဒါဆိုစစ်အာဏာရှင်ကတော့ကျွန်တော်မြန်မာနိုင်ငံသူနိုင်ငံသားအလုံးရဲ့ national security interest မဟုတ်ဘူးလားအမျိုးသားလုံခြုံရေးဆိုင်ရာချိတ်ချောက်မှုပဲလေအဲ့ဒီစကားကိုလက်ခံပါလားကျွန်တော်အဲ့ဒီစကားကိုရှင်းရှင်းလင်းလင်းပြောချင်တယ်ညမှချွတ်ထားလို့ရတယ်စစ်အာဏာရှင်များဟာဒီမနက်ကမှချမ်းသာတဲ့လူပဲဖြစ်ဖြစ်ဆင်းရဲတဲ့လူပဲဖြစ်ဖြစ်ခရိုနီပဲဖြစ်ဖြစ်ခရိုပြပဲဖြစ်ဖြစ်ဝန်တန်းပဲဖြစ်ဖြစ်စီဒီအမ်ပဲဖြစ်ဖြစ်နန်းစီဒီအမ်ပဲဖြစ်ဖြစ်တာမန်ပြည်သူပဲဖြစ်ဖြစ်အလုသမားပဲဖြစ်ဖြစ်လယ်သမားပဲဖြစ်ဖြစ်တိုင်းရင်းသားပဲဖြစ်ဖြစ်ပြည်မသားပဲဖြစ်ဖြစ်ဘာသာဝင်ဘယ်သူပဲဖြစ်ဖြစ်သူဦးချင်းသူဦးချင်းစီအတွက်ချိန်ချောင်းမှုဆိုတာလက်ခံပါလားဒီစနစ်တည်ရှိနေခြင်းကကျွန်တော်တဦးချင်းရဲ့ချိန်ချောက်မှုဆိုတာလက်ခံပါသလားလက်ခံပါသလားဒါလေးနဲ့ကျွန်တော်ဒီနေ့စကြအောင်ကျွန်တော်ပြောတော့ဗိုလ်ချုပ်ကြီးတွေမှာပါတယ်နော်အဲ့ဒီအခုဒီဆရာနာရှင်စနစ်မှာရှိနေတယ်မင်းအွန်လိုင်းကိုတိုင်ပါတယ်မင်းအွန်လိုင်းသားသမီးတွေလည်းပါတယ်စိုးဝင်းဆိုရင်စိုးဝင်းကိုယ်တိုင်စိုးဝင်းသားသမီးတွေကိုသူရအခုလက်ရှိဘူချုပ်ကြီးတွေကိုတိုင်းမှုတွေကိုစစ်ဒေသမှုတွေကိုတိုက်ရင်မှုတွေကိုလူတိုင်းအတွက်ဒီစနစ်ဟာလူကြုံရေးဆိုင်ရာချင်းချောက်မှု national interest ကိုမဟုတ်သူရကိုယ်ပိုင်လူကြုံရေးဆိုင်ရာချင်းချောက်မှုအဆိုဖြစ်လက်ခံပါဒီ shootout ကကျွန်တော်တို့ချင်းကရမယ်အဲ့ဒီ shootout ကကျွန်တော်တို့သွားတယ်ဆိုရင်လူတိုင်းဒီ burden လို့ခေါ်တယ်ဒီဒုက္ခတွေအားလုံးကိုပကုတ်ချင်း sharing လုပ်ရလိမ့်မယ်အဲ့ဒီဘိုလ်ချုပ်ကြီးတွေကိုယ်တိုင်ကျွန်တော်တို့ဒီစနစ်ကိုပြောင်းမယ်ဒေါ်လာရေးကိုအပြည့်အဝကူညီပေးရလိမ့်မယ်အဲ့ crony တွေကိုယ်တိုင်ကျွန်တော်တို့ကိုပတ်စံထည့်ရမှာ
ရှင်းနေရအောင်ကျွန်တော်ပြောတာသူတို့ကဒီဆရာနာရှင်စနစ်တကြောင်ကြီးပွားနေတယ်လို့သူတို့ယုံကြည်ပေမဲ့လေအချိန်မရွေးသူတို့ဒီထောင်ထဲရောက်သွားမယ်နေဝင်းကိုတိုင်ထောင်ပြန်ကြတာလေစောမကိုတိုင်ထောင်ကြပြီးထောင်ထဲမှာသူတို့ပြောသလိုအစိတ်သက်တာလားအကျွေးသားလားသိသားလားတင်ဦးကိုတိုင်ရဟရင်အပြတ်ကြခိုင်ပြီးသိထားတာခင်ညို့ကိုတိုင်ထောင်ကြတာလေနေဝင်းမြီးတွေကိုတိုင်ထောင်ကြတာလေနေဝင်းသမတ်နဲ့နေဝင်းမြီးတွေကိုတိုင်အင်းနေဝင်းဇွဲနေဝင်းတို့ကိုတိုင်ထောင်နေထဲမှာနေခဲ့ရတယ်ခင်ညို့ကိုတိုင်ခင်ညို့ရဲ့ထောက်လိုက်ရေးတက်တလုံးထောင်ထဲမှာနေခဲ့ရတယ်ယနေ့နေဝင်းခေတ်ကလည်းဝလေးဝလေးပြည်ထဲဝန်ကြီးတို့လည်းထောင်ထဲမှာနေခဲ့ရတယ်ဒီနေ့သူတို့ရဲ့ပြည်ထဲဝန်ကြီးတွေသူတို့ရဲ့ဝန်ကြီးချုပ်တွေသူတို့ရဲ့စစ်ဘုချုပ်တွေဘုံဘူးချုပ်လည်းပဲတွေလည်းထောင်ထဲမှာပဲနေရတာအဲ့ဒီအာနာရှင်ရဲ့အစိတ်ကလူတိုင်းကိုအချိန်မွေးအဲ့ဒီမွေးရပြန်ပေါက်တာအဲ့တော့အဲ့ဒီအာနာရှင်စနစ်ဒီလူတိုင်းရဲ့လုံခြုံရေးကိုချိန်ချောက်နေတယ်ဆိုတာကိုလက်ခံရင်အဲ့ဒီအာနာရှင်စနစ်ကိုဖယ်ရှားဖို့ကြိုးစားနေတာမှာလူတိုင်းအဲ့ဒီဒုက္ခဘာဒန်ကိုပူပေါင်းပါဝင်ကြဖို့လိုအပ်တယ် sharing လုပ်ဖို့လိုအပ်တယ်ရဲရီလိုဘူလွားတယ်အဲ့ဒီအာနာရှင်စနစ်မှာဖန်တီထားသောအာနာရှင်လက်အောက်မှာရှိနေတဲ့ဘာသာရေးအဖွဲ့အစည်းများတက္ကနာကအပါဝင်အစ္စလမ်ဘာသာရေးအဖွဲ့အစည်းငါးဘွဲအပါဝင်ခရစ်ယာန်အဖွဲ့အစည်းများဂောဘကများပလီဂောဘကဖျားဂောဘကဘာဂောဘကညာဂောဘကအကုံများဖွဲ့သားများရှိသည်များအသင်းပင်အဖွဲ့အစည်းများသူတို့ဒီမှာမှတ်ပုံတင်လာပြီးဖွဲ့ထားတဲ့အဖွဲ့အစည်းများဘယ်အဖွဲ့အစည်းမှဘာအာဏာမှမရှိဘူးအကုန်လုံးသူတို့ပြောတဲ့အတိုင်းလုပ်သွားတာဘယ်သူမှသူတို့ကိုပြန်ခံမပြောရဘူးအဲ့တော့အားလုံးအတွက်ဒါကြီးကဒုက္ခကြီးတစ်ခုပဲအားလုံးအတွက်ဒါကြီးကဒုက္ခကြီးတစ်ခုပဲအမျိုးသားလုံခြုံရေးinterest ရာကိုယ့်ရဲ့အကျိုးစီးပွားပဲအဲ့တော့ကိုယ့်ရဲ့အကျိုးစီးပွားဖြစ်တဲ့ကိုယ့်ရဲ့ကျန်းမာရေးစီးပွားရေးလုံခြုံရေးကိုယ့်ရဲ့ဘဝအသက်ရှင်ရည်တည်ရေးအသက်ရှင်ရေးပိုင်ဆိုင်မှုဒီအာမခံချက်ရှိရေးလွတ်လပ်စွာရှင်သန်ရေးလွတ်လပ်စွာကိုယ်ကိုယ်ရေးလွတ်လပ်စွာပြောဆိုရေးလွတ်လပ်စွာတွေးခေါ်တာဟုတ်အတွေးခေါ်တွေကစားလွတ်လပ်စွာတွေးခေါ်တာလွတ်လပ်စွာရေးသားဖော်ပြတာအဲ့ဒါအားလုံးတွင်ဆိုင်တာအဲ့ဒါကဘယ်လောက်ဆိုင်လဲဆိုရင်အဲ့ဒီခရိုနီခရိုပြာတွေနဲ့အဲ့ဒီချမ်းသာတဲ့ဘူချုပ်ကြီးတွေရဲ့သတို့သားသမီးတွေကိုလွတ်လပ်စွာပညာသင်ကြားရေးနဲ့လွတ်လပ်စွာတွေးခေါ်ပြီးလွတ်လပ်စွာကဘာအသိပညာများကိုရရှိဖို့အတွက်ဆရာနာရှင်သူတို့ကိုယ်တိုင်အုပ်ချုပ်ထားတဲ့သူတို့နိုင်ငံမှာရှိတဲ့ပညာရေးစနစ်မှာမပေးနိုင်တဲ့အတွက်အကုန်နိုင်ငံသားပို့တာလေသူတို့လက်နဲ့တည်ဆောက်ထားတဲ့သူတို့နိုင်ငံပညာရေးမှာကိုဒီခွင့်ရေးတွေမရနိုင်ဘူးဒီပညာရေးတွေမရနိုင်ဘူးဒီအတွေးခေါ်တွေမရနိုင်ဘူးသူတို့နိုင်ငံသားပို့ပြတာလေသူတို့ကိုယ်တိုင်လက်နဲ့တည်ဆောက်ထားတဲ့သူတို့နိုင်ငံမှာသူတို့ကိုယ်တိုင်ဈေးမွေပေးတဲ့နိုင်ငံသားမှာဈေးထက်ဝယ်တာလေတော့လူတိုင်းရဲ့အကျိုးစီးပွားလုံခြုံရေးကျန်းမာရေးစီးပွားရေးကိုဒီကထိခိုက်နေတာဒီစနစ်ကြီးကဒါဆိုရင်နေတို့အတွင်းမှုချုပ်ရဲ့ဇကားနဲ့ပဲကျွန်တော်တို့ကိုကားရရင်အားလုံးပါဘာဒန်တော့ဘာဒန်ကိုအတိအကျအတိပဲပြန်ကြည့်ရအောင်အမှန်ကတော့ဝန်တော့ဘိုးဝင်ပေါ့ကျွန်တော်ကမြင်ရတော့ဘယ်လိုပဲဖြစ်ဖြစ်ပေါ့ပါလာလေးပြန်ကြည့်ကြအောင်တောင်းဝန်ပေါ့ဝန်တော့ဝန်ပူပါတောင်းဝန်ဝန်လေးတယ်ဆိုတော့ဝန်တော့ဝန်ပူပါပဲ
တော့ကျွန်တော်တို့အားလုံး sharing လုပ်ဖို့လိုပါတယ်ဒါမနေ့ကကျွန်တော်ချပြနေတာအားလုံး one share ပေးကြပါကိုအားလုံးရဲ့ပခုံးပေါ်ရောက်လာတဲ့ဝန်တော်ဝန်ပိုးပါ sharing လုပ်ဖို့လိုတယ်ပါဇက်နဲ့အမျိုးချစ်လို့မရဘူးကိုဆွေမျိုးသားချင်းကိုပါဇက်နဲ့တချင်ဘယ်သူမှချစ်မထင်လို့လေဒုက္ခရောက်ရင်ကူညီပေးမှဆွေမျိုးသားချင်းဆိုတာအစ်စ်မှန်ဖြစ်တာလေတကယ်ချင်းပါဇက်နဲ့ချစ်လို့မရဘူးဒုက္ခရောက်ရင်ကူညီပေးမှလင်မယားပါဇက်နဲ့မချစ်လို့မရဘူးကိုဒုက္ခရောက်ရင်ကူညီပေးမှချစ်သူသားသမီးပါဇက်နဲ့ချစ်လို့မရဘူးဒုက္ခရောက်ရင်ကူညီပေးမှသားသမီးကကိုလေးစားမှာပေါ့အခုလည်းတော်လိုက်ရေးပါဇက်နဲ့ချစ်လို့မရဘူးအပြောင်းလဲပါဇက်နဲ့ပြောင်းလဲလို့မရဘူးဆိုလိုချင်တာကဝန်တော့ဝန်ပိုးဖြစ်တယ်ဝန်တောင်းဝန်ဝန်ပိုးအဲ့ဒါကိုအလုံးကိုသိစိတ်နဲ့တကူလှူဆောင်ပေးဖို့လိုအပ်တယ်ဘယ်လိုအကြောင်းအရာနဲ့ပဲဖြစ်ဖြစ်စစ်အာဏာရှင်ရဲ့မျက်နှာဖုံးဘလူးကကွာဘလောက်ဒီကွာကြလာလဲဆိုတဖြည်းဖြည်းတဖြည်းဖြည်းသူ့ကိုတော်လှန်နေတဲ့လူတွေသူ့ကိုစက်ကြက်ပဲပြောတဲ့လူတွေသူ့ကိုပို့စင်မှာရေးတဲ့လူတွေသူ့ကိုတရားဟောတဲ့လူတွေကျွန်တော်တို့လိုက်ပြောတဲ့လူတွေဒါမှမဟုတ်သူ့ကိုပုတ်ခတ်ပြောနေတဲ့လူတွေကိုဘသူကမဆိုသူ့ကိုထောက်ခံပြောနေတဲ့လူလည်းပြောရင် तू ကဖမ်းတာပဲအကုန်လုံး तू ဖမ်းနေရနေပြီတော့ဘသူမှသူ့ကိုလည်းမပြောဘူးဝေလဲမဝေပါဘူးကြားနေလူတန်းစားပြောချင်တာကမပါဘူးဘယ်ဘက်မှပုံမှန်အိတ်မယ်စားမယ်အလုပ်လုပ်မယ်သွားမယ်လာမယ်အဲဒီလူတွေကိုတောင်းအခု तू ကအိမ်တိုင်းရောက်လိုက်ဖမ်းနေပြီမင်းကပြိမနာမှာဖြစ်သွားတဲ့ဖြစ်စဉ်ဆိုရင်ပြိမနာမှာရှိတဲ့ကျွေးရွာကသူ့ကိုယ်ကစိတ်မှုထမ်းဖို့မဲပေါက်ထားတာကိုဖွက်ပြီးွားတယ်။အင်ကိုညပြရောက်လာပြီးတော့အကိုမရှိတဲ့တွင်ညီငယ်ဖြစ်တဲ့အသက်15နှစ်ပဲရှိသေးတယ်။15နှစ်ဆိုတာ under age ကလေးပဲရှိသေးတယ်။ကလေးငယ်ကိုအတင်းကျဖန်ခေါ်ွားတယ်။ကျွန်တော်မှတ်မိလားကျွန်တော်ငယ်ငယ်တော့မော်နမြိုင်သဒ္ဓါကြီးစောက်တဲ့အချိန်မှာကလေးတွေပျောက်တယ်ကလေးတွေပျောက်တယ်တနင်္ဂနွေလုံးဖြစ်ခဲ့တာလေ။မော်လမြိုင်တရားကြီးဆောက်တဲ့အချိန်မှာလေအခုမော်လမြိုင်ကူးနေတဲ့မௌတမမော်လမြိုင်တရားကြီးဆောက်တဲ့အချိန်မှာခလေးတွေပျောက်တယ်ခလေးတွေပျောက်တယ်ဆိုအကြီးအကျယ်နာမည်ကြီးခဲ့ကြတာလေအခုအင်ကိုရောက်လာပြီလူတိုင်းရဲ့လုံခြုံရေးကိုထိခိုက်ပြီမိသားစုတိုင်းမိသားစုရဲ့လုံခြုံရေးကိုထိခိုက်ပြီတစ်ချိန်လုံးကကြတော့ကျောင်းသားတွေကိုသူတို့ဖမ်းတာပြည်မိသားစုတိုင်းရဲ့ကျောင်းသားတွေကိုလောက်တာပြည်တယ်ကျောင်းသားတွေကိုမိသားစုတွေအခုကကြတော့မိသားစုတိုင်းရဲ့လူငယ်လူလတ်တွေတသမာမာတွေမကြခင်လူကြီးတွေပါအကုန်ဖမ်းတော့မှာယောက်ျားမှန်ရင်ယောက်ျားမှန်ရင်ငါတို့အခိုင်းစီငါတို့အတွက်အရှိတမ်းမှာသွားသေးပြီတည်ဆန်းတတ်ထန်ငါတို့ကကြုံလို့ပဲအဲ့ဒါလူတိုင်းရဲ့အမျိုးသားလုံခြုံရေးလို့ခေါ်တယ်မိသားစုရဲ့ဘဝလုံခြုံမှုမိသားစုဘဝရဲ့တည်ငြိမ်မှုမိဘနဲ့သားသမီးကြားမှာချစ်ချင်းမေတ္တာကိုဖျက်ဆီးမှုမိဘနဲ့သားသမီးကြားထဲမှာချစ်မှုများကိုပြည့်စုံစေတယ်ကျွန်တော်အစ်တရားကိုမနေ့ထေကသတိထားနေတယ်နော်အဲ့ဒီโซมายาဆိုတဲ့လူမဆိုင်တာလာမပြောနဲ့လို့ကျွန်တော်ချိန်ချင်းပြောနေတယ်အဲ့ဒီကွန်မန့်လေးကိုဖြတ်လိုက်ပါမဖြတ်ရင်ကျွန်တော်ဘန်တော့မှာမိမလာယောက်ျားလာတော့မပြောတတ်ဘူးဖြစ်ဖို့များတာကတော့စစ်ကောင်စီရလူပဲကျွန်တော်အရင်ဖြတ်လိုက်မယ်ကွန်မန့်ကိုအဲ့လောက်အတွေးခေါ်နဲ့မဝင်မရေးပါနဲ့ကျွန်တော်ပုတ်ပုတ်လင်းလင်းပဲပြောပြရစီပြောချင်တာကဒါလောက်ရှင်းရှင်းလင်းလင်းပြောနေတာလူတိုင်းရဲ့အမျိုးကြီးဆိုအကျိုးစီးပွားဖြစ်ဖြစ်ရရှင်းရှင်းလင်းလူတိုင်းရဲ့အကျိုးစီးပွားဘာဒန်ဝန်တော့ဝန်ပိုး
ဆော့သုံးနေသားကလေးတော့ဖမ်းလာတယ်ဒီမှာတယောက်ကယူကရေးနေတာအဲ့တော့အဖြေကဘာလဲဆိုတော့အဲ့တော့လူကြီးမျိုးတခါတည်းဘန်းလိုက်ပြီကျွန်တော်တလောက်ပြောနေတာစစ်ကောင်အန်ယူဂျီကိုဝင်ဘန်းနိုင်စစ်ကောင်စီလူတော့မဟုတ်ဘူးတို့တော့ဒါအန်ယူဂျီဝေဖန်မဲ့နေရာမဟုတ်ဘူးအန်ယူဂျီကိုတပြောလို့ကျွန်တော်မနေ့ထက်ပြောပြီးပြီဒီရေးသားတွေဟာစစ်ကောင်စီကိုအားရစေတယ်စစ်ကောင်စီလူမဖြစ်တောင်စစ်ကောင်စီလူကဲ့သို့ဖြစ်သွားစေတယ်အဲ့တော့ကျွန်တော်စောစောကသူ remove လုပ်လိုက်တယ် remove လုပ်လိုက်တာကိုထပ်ပြီးတော့ကွန်လာတာဖြစ်တဲ့အတွက်တခါတည်းဘန်းမလိုက်တာကျွန်တော်ပြောပြီးသားအဲ့လိုမျိုးလူတွေကျွန်တော်ရဲ့ live မှာမကြိုဆိုဘူးဒီကျွန်တော်တို့ရဲ့ဒီ timeline မှာမကြိုဆိုဘူးအဲ့ရမျိုးလူမျိုးအတွက် NUG ကိုဝေဖန်နေကြတဲ့ပြောတဲ့လူတွေရှိတယ်အိမ်မှာသနာထောင်မှာအထူးသဖြင့်စစ်ကောင်စီဘက်ကနေပြီးတော့ဒီ NUG ကိုအကြီးအကျယ်ဝေဖန်နေတဲ့မြဝတီ MRTV Popular 11အဲ့ဒီ channel တွေမှာဝေဖန်ရေးသလိုပါကျွန်တော်တို့ NUG ကိုဝေဖန်နေတဲ့နေရာမဟုတ်ဘူးဒီနေရာဟာ NUG ကိုထောက်ခံပြောဆိုနေတဲ့နေရာ A group နဲ့ B group မှာဒါ A group ရဲ့နေရာဖြစ်တယ် A group မဟုတ်တဲ့လူများအားလုံးဒီ B group တွေအဖွဲ့ဝင်တွေပဲကျွန်တော်တို့ဟာတရားရဂံတော့သဘောတူမှဆိုတာဒီမိုကရေစီမှာမရှိဘူးကျွန်တော်တို့အများစုသဘောနဲ့ပဲဒီမိုကရေစီစနစ်ကိုပြောင်းတော့မှာအဲ့တော့သဘောမတူတဲ့လူတွေကဒီ group ထဲမှာပဲနေခဲ့တော့ပဲ။အဲ့တော့ဒါပြောဖို့အချိန်ကြာပြီဖြစ်တဲ့အတွက်စပြောတာ။၃နှစ်ဆိုတဲ့တော်လိုင်းရေးကာလရောက်လာပြီ။ပြောဖို့အချိန်ကြာပြီ။ပွလင်းစွာပြောဆိုခွင့်ရှိတယ်။ငါသဘောငါပြောလို့ရတယ်ဆိုရင်ရတဲ့နေရာသာပြောဒီနေရာမှာမရဘူး။ဘာဖြစ်လို့မရတာလဲ။ဒါသည် A ကိုထောက်ခံနေတဲ့အဖွဲ့နေရာ။ A group နေရာ B group နေရာမရှိဘူး။အဲ့တော့ A group မှာမပါရင်ကြားဖွဲ့လည်းမရှိဘူးကျွန်တော်ပြောပြီးသားကြားဖွဲ့မရှိဘူးကြားဖွဲ့မရှိတာဖြစ်တဲ့အတွက်စစ်ကောင်စီရဲ့ B group တွေမှာမတက်နေပါအဲ့တော့ပုပ်ပွေလေးလေးပြောထားပြီးသားဒါဒီ NUG ကိုဝေဖန်မဲ့နေရာမဟုတ်ဘူး NUG ကိုဝေဖန်မဲ့နေရာဒီ B group အဖွဲ့ဝင်တွေပြောနေတဲ့နေရာမှာသွားပြောပါဘာဖြစ်လို့လဲ NUG ကနိုင်ငံရေးရအကြီးအကျယ်ဦးဆောင်တာတယ်အဲ့တော့ NUG မရှိဘဲနဲ့ဒီဒေါ်လာရေးရှေ့ဆက်သွားလို့မရဘူး NUG အလုံးမလုံးနေဘဲနဲ့ဒီဒေါ်လာရေးဒီလောက်ဒီနေ့ထိဒီလောက်ထိမအောင်မြင်လာဘူးကျွန်တော်စကားမဟုတ်ဘူးဒီ K3C ဆိုတဲ့လူတွေကိုယ်တိုင်က NUG နဲ့ဒန်းသူဆက်ဆံနေရတာပြောချင်တာကအပြန်အလှန်ဆက်ဆံနေရတာNUG မပေါ်ခင်ကဘယ်တိုင်းရင်းသားလက်နက်ကင်ကမှဘယ်နေမီမှမသိနိုင်ခဲ့ဘူး။ဘာကြောက်လဲ NUG ဒီ NUG ကိုထောက်ခံသားတော့ကျွန်တော်တို့ပြည်သူတွေပဲ။ရှင်းနေရော။အရာကိုပိတ်တာတွေပိန်းတာတွေလာမပြောနဲ့။အဲ့ဒီဇကားကဆက်အနာရှင်တွေရဲ့သွေးခွဲထားတဲ့ဇကား။ brain wash လုပ်ထားတဲ့ဇကား။ဒါဆိုရင် UK နိုင်ငံမှာရှိတဲ့ UK နိုင်ငံရေးသမားတွေ UK ပြည်သူတွေကဒီမိုကရေစီပိတ်နေတာပေါ့ဒီမိုကရေစီပိတ်နေတာပေါ့ဒါဆိုရင်အမေရိကန်နိုင်ငံမှာရှိတဲ့အမေရိကန်နိုင်ငံရေးသမားတွေဒီမိုကရက်တစ်တွေဒီရီပါဘလစ်ကန်တွေကအပိတ်တွေအပိတ်နေပေါ့အဲ့ဒါဒီစစ်အာဏာရှင်ရဲ့ဝါဒဖြန့်တာနဲ့စကားတွေဒီနေ့ UK နိုင်ငံနဲ့အနောက်နိုင်ငံများဟာမြစ်သည့်အာဏာရှင်ကိုမဆိုသူရဲ့အမျိုးသား strategy ဆိုင်ရာမဟာအမျိုးသားမဟာဗျူဟာဆိုင်ရာချိန်တောက်မှုဖြင့်လက်ခံတယ်။ဘာဖြစ်လို့သူတို့ရဲ့လွတ်လပ်စွာနေခွင့်ရတဲ့ဘဝတွေအားလုံးကိုအာဏာရှင်စနစ်ကြီးကသူ့နိုင်ငံမှာရောက်လာရင်ဖျက်ဆီးပြစ်မှာ။ယနေ့မြန်မာနိုင်ငံမှာ
အာဏာရှင်စနစ်ကကျွန်တော်တို့ရဲ့လွတ်လပ်မှုတွေကျွန်တော်တို့ရဲ့လုံခြုံမှုတွေကိုဖျက်ဆီးနေတာပြည်တယ်ကျွန်တော်တို့ဒီတာမဟာဗျူဟာရချင်းချောက်ခံနေရတာအဲ့တော့အဲ့ဒါကိုစူးစမ်းနေတဲ့အဖွဲ့အစည်းတိုင်းမှာသူကစူးစမ်းနေတဲ့ခေါင်းဆောင်တွေပဲဖြစ်ဖြစ်အဖွဲ့အစည်းတွေပဲဖြစ်ဖြစ်သူတို့လီသူတို့အလုပ်သူတို့လုပ်နေကြတာပြောချင်တာကအဲ့တော့အဲ့ဒါကိုကျွန်တော်တို့ကထောက်ခံပြောဆိုနေတဲ့အနေအထားမှာပဲရှိတယ်အဲ့တော့အရာစင်ငါတို့ကလွတ်လပ်စွာပြောဆိုခွင့်ရှိတယ်တပ်ပြောအဲ့ဒါ B group မှာတပ်ပြော A group မှာလက်မခံဘူးဘာဖြစ်လို့လဲအဲ့ဒီလွတ်လပ်စွာပြောဆိုမှုကိုခုတုံးလုပ်ပြီးတော်လိုင်းရေးကိုထိုးခွဲဖို့ကြိုးစားနေကြတာ3နှစ်ရှိပြီကျွန်တော်တို့အဲ့ဒါလက်မခံတော့ဘူးအဲ့တော့3နှစ်ဆိုတာကျွန်တော်ရေးစစ်လို့ပဲစစ်ချလိုက်ပြီသူ့အုပ်စုနဲ့ပဲသူနေတော့အဲ့ဒီမဲပြာမစိုးလို့တခါလာလဲ NUG ကိုတိုက်ခိုက်လိုက် NLD ကိုတိုက်ခိုက်လိုက်အခုဆိုရင်လည်းဘာသာရေးဖြစ်ရင်လည်းဒီအစ္စလမ်ဘာသာရေးအဖွဲ့အစည်းငါးဘွဲ့ကိုဝင်ပြီးတိုက်ခိုက်လိုက်ဟိုလူကိုတိုက်ခိုက်လိုက်ဟိုလူအဖြစ်ပြောလိုက်ဒီလူအဖြစ်ပြောလိုက်ကိုယ်ကိုယ်တိုင်ကြတော့ဘာမှမဟုတ်ဘူးဆိုတာမျိုးတွေနဲ့ဆက်သွားလို့မရဘူးတော်လိုက်ရေးကအဲ့တော့ကိုယ်ကိုယ်တိုင်ကြတော့အာနာရှင်ကိုကြောက်ရွံ့ရပြီးအာနာရှင်နဲ့အတူတူစီးပွားတွေဘလူးပလဲတွေလုပ်နေကြပြီတကယ်တမ်းအသက်တွေဘွားတွေစွန်ပြီးလွတ်လွတ်နေကြတာအဲ့ဒီဥဆောင်နေတဲ့ခေါင်းဆောင်တွေဥဆောင်နေတဲ့တော်လိုင်းသမားတွေ PDF တွေကအစအသက်တွေဘွားတွေစွန်ပြီးတော့အလုပ်တွေလုပ်နေကြတာသူတို့မှာတဘောသားကွဲလဲခွင့်ရှိတယ်အဲ့ဒါသူတို့ကိစ္စသူတို့ကိုလွတ်လပ်စွာထောက်ခံခွင့်ရှိတယ်ဥမာဘုန်းကားလို့အဖွဲ့အစည်းကိုလွတ်လပ်စွာထောက်ခံခွင့်ရှိတယ်ဘုန်းကားကိုထောက်ခံတာနဲ့ NUG ကိုတိုက်ခိုက်တာနဲ့မတူဘူးအခုကျွန်တော်တို့ဘုန်းကားကိုထောက်ခံတဲ့လူတွေကျွန်တော်တို့အဖြစ်တစ်ခါမှမပြောဘူးပြောစရာမှအကြောင်းမရှိတာထုံးတိကျမဲ့ local အဖွဲ့တွေကိုထောက်ခံနေတာနဲ့ကျွန်တော်တို့ပြောစရာအကြောင်းမရှိဘူးပြီးတော့နိုင်ငံရေးမှာလော်ကြီးအုပ်တယ်ဆိုတဲ့ဂျင်းစကားအဲ့ဒါဆက်အနာချင်းစပက်ကလာတဲ့စကားလော်ကြီးအုပ်တာမဟုတ်ဘူးလောက်ခွင့်ရှိလို့လုတ်တက်တဲ့လူတွေကအဲ့ဒီအဖွဲ့အစည်းအနေနဲ့လုပ်နေတာဒါဆိုရင်နိုင်ငံတော်အာဏာကိုအုပ်ချုပ်နေတဲ့အစိုးရတွေကအဲ့ဒီနိုင်ငံမှာလော်ကြီးအုပ်ထားတာလားအဲ့ဒါစနစ်တစ်ခုကိုဖန်တီးထားတာလော်ကြီးအုပ်တာမဟုတ်ဘူးအဲ့တော့ကွန်မြူနစ်ဆက်ဆံအတွေးခေါ်များဆိုရှယ်လစ်ဆက်ဆံအတွေးခေါ်များ ਨੇ တချို့သောအဖွဲ့တွေကအင်တာဗျူးတွေမှာပြောနေတာကိုထက်ခါတက်ခါကြားနေရတယ်။ဘာလဲလော်ကြီးလာမအောင် ਨੇ အထူးမြေစကိုင်းမှာရှိတဲ့အဖွဲ့တွေတော်တော်များများပြောကြတယ်။သူတို့ပြောချင်တာက NUG ကပဲလော်ကြီးအုပ်ထားတယ်လို့လို့နောက်ပြောသူတို့ကနိုင်ငံရေးအစုအဖွဲ့အနေနဲ့ပြည်သူကိုနိုင်ငံရေးတင်တန်းတွေပေးနေပါတယ်ဘာတင်တန်းတွေပေးနေရလဲကွန်မြူနစ်အတွေးခေါ်နေလားဆိုရှယ်လစ်အတွေးခေါ်နေလားဘာတင်တန်းကိုပေးနေတာလဲကျွန်တော်တို့မှာနိုင်ငံရေးဥဆောင်မှုရှိမှုအတွက်တနိုင်ငံလုံး legitimacy ရှိတယ်နိုင်ငံရေးသမားများနဲ့တိုင်းသားခေါင်းဆောင်များဥဆောင်တဲ့အမျိုးသားညီညွတ်ရေးအစိုးရဆိုတဲ့အစိုးရတစ်ဖွဲ့ရှိတာတစ်ဖွဲ့နဲ့လုံလောက်ပြီအများကြီးအတိုက်ခံမလို့သေးဘူးဒီချိန်မှာကျွန်တော်တို့အခုလိုနေတာနိုင်ငံရေးဥဆောင်မှုမဟုတ်ဘူးကျွန်တော်တို့အခုလိုနေတာကလက်နက်ပိုင်းဆိုင်ရာလူတိုင်းဝင်တိုက်ဖို့လိုနေတာအဲ့ဒါကိုဟိုကွန်မြူနစ်အတွေးခေါ်လို့လို့ဆိုရှယ်လစ်အတွေးခေါ်ခေါ်လို့လို့ဟိုပြည်သူကိုစီးရုံမယ်ပြည်သူရဲ့ကြောမွေးလူတန်းစားကိုလှုပ်ဆောင်ပေးမယ်ဆိုတဲ့အတွေးခေါ်များစကားများနဲ့အင်တာဗျူးတွေမှာပြောကြားနေကြတာယက်တီနေကြတာကိုတွေ့ရတယ်ကျွန်တော်တို့ကိုနိုင်ငံရေးမှိုင်းတိုက်လို့မရတော့ဘူး။ဒါဒီဆိုရှယ်လစ်မှိုင်း၊ကွန်မြူနစ်မှိုင်း၊အာဏာရှင်မှိုင်းတွေလာတိုက်လို့မရတော့ဘူး။ကျွန်တော်တို့ဒီတိကျမှန်ကန်တဲ့အဖွဲ့အစည်းတစ်ခု။ဒါဆိုရင် UK နိုင်ငံမှာ UK အစိုးရကလော်ကြီးအုပ်ထားတာလား။အခုလူကြီးမျိုးတော်နေနေတဲ့ယူရီးယားနိုင်ငံမှာယူရီးယားဘရင်နဲ့ယူရီးယားအစိုးရကလော်ကြီးအုပ်ထားတာလား။ဒါဆိုရင် UK နိုင်ငံမှာရှိတဲ့နိုင်ငံရေးပါတီကြီးတစ်ခုကပဲလော်ကြီးအုပ်ထားတာလား။အဲ့ဒါလော်ကြီးအုပ်တာတစ်ခုမှမရှိဘူး။ဒါဒီစနစ်အရာပေါ်ဆောင်နေတာ။ကျွန်တော်တို့ဒီစနစ်ကိုပေါ်ဆောင်နေပြီးဥဆောင်တဲ့အဖွဲ့အစည်းကဥဆောင်တဲ့အဖွဲ့အစည်းပဲလူဆိုတာအဲ့ဒီဥဆောင်နေတဲ့အဖွဲ့အစည်းကိုဝိုင်းဝန်းကူညီပေးဖို့ပဲလူတွေအာဏာရှင်အတွေးခေါ်နေတဲ့အဲ့ဒီဥဆောင်တဲ့အဖွဲ့အစည်းကိုပါတီ100လောက်ဖွဲ့ခိုင်းတာပါတီအယောက်20လောက်ဖွဲ့ခိုင်းတာဦးတော်လိုင်းအဖွဲ့တွေ1000လောက်ဖွဲ့ခိုင်းတာကွဲကြပြဲကြဖို့အာဏာရှင်တွေရဲ့ခြေလှမ်းတွေအာဏာရှင်တွေရဲ့စကားတွေအာဏာရှင်တွေရဲ့အတွေးခေါ်တွေနဲ့တိုက်ခိုက်နေတာကိုကျွန်တော်တို့လုံးဝလက်မခံဘူးသူတို့မှတိုက်ခိုက်ခွင့်ရှိတယ်သူတို့နေရာတို့တိုက်ခိုက်ဒီကမကြုံဆိုဘူးအော်တော်လည်းကြီးကသုံးတဲ့အချိန်ကြာလာပြီဖြစ်တဲ့အတွက်ဒါကိုကျွန်တော်တို့ရှင်းရှင်းလင်းလင်းပြောရမှာဆိုရှယ်လစ်အတွေးခေါ်လို့လို့ကွန်မြူနစ်အတွေးခေါ်လို့လို့
ဟိုပြည်သူကိုပဲတို့ရောပဲနိုင်ငံကြီးလမ်းမှာတို့မှမပြတော့ရင်မပြတော့ဘာနိုင်ငံကြီးလမ်းမှာကျွန်တော်တို့ကိုပြเสียမှာလို့ကျွန်တော်တို့ဒီနိုင်ငံကြီးရပြတ်သားတဲ့ဆုံးဖြတ်ချက်ကိုချထားပြီးပြီအဲ့ဒီပြတ်သားတဲ့ဆုံးသက်ချက်ဒီဆေးအာဏာရှင်ကိုလောကနိုင်ငံကြီးဇဝဲဝိုင်းနဲ့မောင်းထုတ်မယ်ဆေးအာဏာရှင်ကိုတိုက်ထုတ်မယ်ပြီးရင်ဆေးအာဏာရှင်ကိုနိုင်ငံကြီးဥဆောင်မှုနဲ့ဖက်ဒရယ်ဒီမိုကရေစီနဲ့ကိုသွားမယ်အဲ့လောက်ရှင်းတဲ့နိုင်ငံကြီးလမ်းကြောင်းချထားတာကိုဘာပြည်သူဘယ်ပြည်သူကိုကျွန်တော်တို့ကနိုင်ငံကြီးသွားတည်နှံပေးရအောင်ပါပြောချင်တာကအဲ့ဒီစကားတွေကိုအတုံးချအဲ့ဒီစကားတွေကိုပြောဆိုပြီးအဓိကကပပလီနဲ့တော့လကောင်းတွယ်ဝက်ပြီးတော့လကောင်း NUG နဲ့တော်လိုင်းရေးကိုဥဆောင်နေတဲ့တကက်တပ်ဦးကိုတိုက်ခိုက်နေကြတာအဲ့ဒီထဲမှာစိတ်ပြက်စရာအကောင်းဆုံးနဲ့လုံးဝလက်မခံတဲ့စကားတော့ကလောဘကြီးအုပ်တာကိုလက်မခံဘူးဆိုတာဘာကိုပြောတာဘာကိုလောဘကြီးအုပ်ဝါမှာလဲပြည်သူလက်ခံတဲ့ပါတီကပြည်သူအားလုံးကလောကြီးအုပ်ထားတာလားပြည်သူသဘောထားဆိုတာလက်မခံတော့ဘူးလားပြည်သူအားလုံးထောက်ခံထားတဲ့ NUG ကလောကြီးအုပ်ထားတာလားရှယ်ရင်းအဲ့ဒါကဘာဖြစ်လဲဆရာနာရှင်နေပြောနေတဲ့စကားချက်ခပ်ပပတီ NLD ကလောကြီးအုပ်တယ်ငါတို့မနိုင်တော့ဟာမင်းတို့ပြည်သူကမပေးတာမင်းတို့ပြည်သူအနိုင်ကျင့်နေတယ်ပြည်သူကိုတတ်ပြတ်နေဘယ်ပြည်သူကမလို့မဲပေးမယ်မဲမပေးပါနဲ့ပြည်သူကပြည်သူချစ်တယ်ပြည်သူတို့အလုံးလုံးမဲ့ပါတီကိုမဲပေးလိုက်တယ်အဲ့ဒီပါတီကအုပ်ချုပ်တာအဲ့ဒီပါတီကနေရာရနေတာအဲ့ဒီကပါတီကလူရဝင်နေတာအဲ့ဒါလောကြီးအုပ်တာလားအဲ့ဒါနီးပိန်းလားအဲ့ဒါဆရာနာရှင်နေရဂျင်းနေပြအဲ့ဒီစကားလုံးတွေနဲ့အတွေးခေါ်များအဲ့ဒီဆရာနာရှင်လက်ထက်ရဲ့အတွေးခေါ်များလုံးဝဒီကမကြိုးစို့ဘူးပြောခွင့်လည်းမပေးဘူးအခုမနေ့ကလောင်ကျွန်တော်သတင်းတစ်ပုဒ်မှကြည့်လိုက်ရတယ်ဆယ်လီတယောက်ကဆယ်လီတယောက်နော်ဆယ်လီတယောက်ဝိတ်ချတာဝိတ်ချတာဟုတ်တနည်းလေဘလို့တို့ကယ်လိုရီလား900လား1000လားကြာတယ်လို့ရေးတယ်ကျွန်တော်လည်းသိနာမလို့ကျွန်တော်ဝိတ်ဝိတ်ချတဲ့လူလည်းမဟုတ်ဘူးဘာလဲဒိုက်ရက်လောက်တာအဲ့ဒါကိုမှားယွင်းပြီးတင်လိုက်လို့အဲ့ဒါ responsible မရှိပါဘူးဘာညာဆိုဒီမှာအကြီးကျယ်ဝေဖန်နေတယ်ဩစကားမဆက်ကျွန်တော်တို့ရဲ့အဆိုတော်ကြီး Taylor Swift ကတော့ billionaire တစ်ထည်ကြီးဖြစ်သွားပြီနော်အမေရိကန်က Taylor Swift ကတော့ billionaire တစ်ထည်ကြီးဖြစ်သွားပြီအားကြစေရပါသူကတော့ဂျိုးဘိုင်ဒန်ကိုထောက်ခံတဲ့အဖွဲ့ပေါ့တော့ဘသူကိုသူကနိုင်ငံရေးအသိပေးမှာနိုင်ငံရေးဥဆောင်မှုပေးမှာဘာကိုဥဆောင်မှာပြည်သူတွေကရှင်းရှင်းလင်းလင်းသိလို့ရှင်းရှင်းလင်းလင်းတော်ချလို့ဓမြမှန်သိနေပြီဓမြမှန်သိလို့ဓမြတွေကိုတိုက်ထုတ်နေတဲ့ကိစ္စမှာဘာကိုနိုင်ငံရေးဥဆောင်မှုပေးရမလဲဒီချိန်မှာဝိုင်းတိုက်ရမှာဟုတ်ပါတယ်အစိုးတော်လင်းလင်းရဲ့ live show လေးလည်းဝယ်ပေးကြပါဦးလက်မှတ်လေးနော်၃ရက်ပဲလူတော်လည်းပြောတယ်ခြေသူဝင်နေအစိုးတော်လင်းလင်းရဲ့တကူတော် live show လေးပါနော်အားပေးကြပါဦးထိုင်ဝမ်ကဒီမှာအကွက်ကြီးလာတာတိုက်ကြီးအလုံးလိုက်သလိုရိုက်သွားတာဗျာကြောက်စရာလန့်စရာကြီးသူတိုက်ကြီးရလေသူအလုံးလိုက်သလိုသူရိုက်သွားတာကြောက်စရာလန့်စရာကြီးမနေ့၈နိုင်လောက်ဆိုတော့တော်တော်လူတွေတော့မအိပ်သေးပါဘူးအဲ့တော့ဟောပါတယ်တီလာဆွတ်ကလာတာကျွန်တော်တို့ဒါဒီမိုကရက်စီကိုအားပေးတဲ့လူပါအဲ့တော့ဂျိုးဘိုင်ဒန်ကိုလည်းအမပေးပါဘူး။အမော် sorry ဒေါ်နယ်ထရန့်ကိုလုံးဝအမပေးဘူးလို့ပြောထားတယ်။သူကတော့ဘီလန်နာတတိကြီးဖြစ်သွားပြီ။တချင်းဆိုပြီးတော့ဘီလန်နာဖြစ်တာနော်။အဲ့တော့ပြောချင်တာကအဲ့အဲ့ဒါကိုဟိုပိန်းနေဒီပိန်းနေလာမပြောအဲ့ဒါဒီအဲ့ဒါဒီသွေးခွဲတဲ့ဇာတ်ကြီးကျွန်တော်တို့ကနိုင်ငံရေးမှာရွေးချယ်နေတာမဟုတ်ဘူး။ကျွန်တော်တို့ကနိုင်ငံရေးမှာပြက်ပြက်သားသားရက်တည်နေတာမမလေးတော်လေးမှာလူတိုင်းစစ်တိုက်တာမဟုတ်ဘူးပြောချင်တာလားသူ့နေရာနဲ့သူပါတာ PRF မှာမှာဆိုတာစစ်သားနဲ့တူတူပဲလေ
တော်လိုက်ရင်မှထောက်ဖို့နေတယ်ဆိုတာစစ်သားနဲ့အတူတူပဲလေအဲ့တော့အဲ့ဒီစကားကိုပြောတဲ့လူကိုလည်းကျွန်တော်ကဘန်းပြမှာတော်လိုက်ရေးဆိုတာစစ်ပွဲတစ်ပွဲဖြစ်ဖို့နီးမျိုးစုံနဲ့ဝိုင်းဝန်းထောက်ပံ့နေကြတာအဲ့တော့ရှင်းရှင်းလေးပဲကျွန်တော်ပြောချင်တာကရှင်းရှင်းလေးမှရှင်းရှင်းလေးပြောတာဒီကျွန်တော်တို့ရဲ့ဒီထိုင်ဝိုင်းဒီ NUG အပါဝင်တော်လိုက်ရေးဘက်တော်သားများအားလုံးကိုထောက်ခံနေတဲ့ထိုင်ဝိုင်းကြီးပဲအေးအဖွဲ့ပဲ V အဖွဲ့မဟုတ်ဘူးA ဖွဲ့မဝင် B ဖွဲ့ဝင်မယ်ကြားထဲမှာ C လည်းမရှိဘူး D လည်းမရှိဘူး AB လည်းမရှိဘူးပြောချင်တာကကျွန်တော်တို့က A သွေးကျန်တဲ့လူတွေက B သွေး A သွေးနဲ့ B သွေးပဲဟုတ်တယ်စင်ကောင်လုံးကြီးတွေ့နေရတော့စင်ချီရလိုက်ရှာနေကြတာအခုလည်းဒီတိုက်ကြီးကိစ္စအထုံးကြီးကောင်းမယ်စင်ကောင်လုံးတွေ့နေတာကြီးကိုဒီဘာမဆိုင်တဲ့ဘာသာရေးခေါင်းဆောင်တွေအဖွဲ့အစည်းတွေကိုရန်ရှာနေကြတယ်ပြီးတော့တော်လိုင်းသမားတွေကိုပတ်ပြောနေကြတယ်တချို့ဟာရှင်းရှင်းလေးကိစ္စကြီးဗျာအခုကြုံတွေ့နေရတဲ့ဒီတိုက်ကြီးမှဖြစ်တဲ့ဒီကလေးငယ်ကြုံတွေ့သွားတာဆက်အာနာရှင်အောက်မှာငုတ်တုတ်ထိုင်နေလို့ဆက်အာနာရှင်လောက်တာကဲရန်သူကဆက်အာနာရှင်အဲ့ဒီရန်သူကလည်းရန်ကုန်မှာထိုင်နေတဲ့ဘယ်အဖွဲ့မှမပြောရဲဘူးကိုလည်းမပြောရဲသူတို့သူတို့လည်းမပြောရဲဘူးအဲ့မပြောရဲတာကြီးအတူတူတယောက်တယောက်လက်ညှိုးထိုးနေတာအဖြေမှမဟုတ်တာအဲ့ဒီရန်သူကိုတိုက်ထုတ်ပေးနေတယ်ဒေါ်လာကြီးတက်ကြီးပေါ်နေပြီတကယ်ဥဆောင်နေတဲ့အဖွဲ့တွေပေါ်နေအဲ့ဒါကိုကိုမတိုက်ရဲရင်တော့အားပေးနေရမှာကြိုးချင်တာကအဲ့ဒီလှုပ်ရှားမှုတွေမှာပါနေရမှာအဲ့တော့အဲ့ဒီလှုပ်ရှားမှုမှာလည်းမပါပဲအချင်းချင်းပတ်ခွေပြီးပြောနေတယ်ဆရာနာရှင်အောက်မှာဘယ်သူမှအသာမထွက်ရဘူးအဲ့တော့ပြောချင်တာကပြောချင်တာကအဖြေရရှိရှင်းလေးပါဒီနေ့ National interest လို့ခေါ်တဲ့ဒီနေ့နေတို့အတွင်းမှုချုပ်ပြောသွားတဲ့စကားဟာနေတို့အတွင်းမှုအတွင်းမှုချုပ်ပြောတဲ့စကားဟာရုရှားကိစ္စသည်သူတို့ရဲ့ national interest ယူကရိန်းအကြောင်းပတ်စံပေးနေတာမြန်မာကိစ္စကသူတို့ရဲ့ national interest မဟုတ်ဘူးမြန်မာကိစ္စရဲ့ national interest ကဘယ်သူမှရှိတယ်တရုတ်ယူရီးယားအိန္ဒိယတို့မှရှိတာသူတို့ရဲ့ national interest ကမြန်မာကိစ္စဒါကြောင့်အိနိုင်ငံတွေပဲဝင်ဆွတ်နေတာအမေရိကန်ပါဝင် NATO အနောက်နိုင်ငံများသူတို့ရဲ့ national interest ကမြန်မာကိစ္စမှာမရှိဘူး national security interest အာဆီယံရဲ့ national interest ပဲဒါအာဆီယံအဖွဲ့ဝင်ဖြစ်တာဖြစ်တဲ့အတွက်အာဆီယံရဲ့ဂုဏ်သိက္ခာတွေအာဆီယံရဲ့ဒေသတည်ငြိမ်မှုတွေရဲ့အကျိုးစီးပွားအဲ့ဒီထဲမှာအိန္ဒိယချင်းနိုင်ငံဖြစ်တဲ့တရုတ်ယူရီးယားရုရှားရဲ့တည်ငြိမ်အိန္ဒိယရဲ့တည်ငြိမ်မှုဒါအိန္ဒိယတော့တလောက်မဟုတ်ဘူးတရုတ်နဲ့ယူရီးယားဟာမြန်မာပဋိပက္ခကြောင့်အများကြီးတည်ငြိမ်မှုတွေပြတ်ပြားနိုင်တယ်တရုတ်ကအကျိုးစီးပွားပြတ်ပြားနိုင်တယ်ယူရီးယားဟာသူ့နိုင်ငံရဲ့လုံခြုံမှုကိုထိပြားနိုင်တယ်ဘာလို့လဲဆိုတော့မြန်မာအများစုကယူရီးယားပြေးတာဟုတ်အဲ့တော့ပြောချင်တာကသူတို့ရဲ့ national interest ဖြစ်လို့ယူရီးယားတရုတ်ကဝင်ပါပေးနေတာမနေ့ကကျွန်တော်ပြောသလိုပဲယူရီးယားကတော့ဆီလင်းနဲ့ပစ္စည်းဘယ်လိုပြောမလဲလက်နက်ကြီးတွေဘယ်တော့မှမပေးဘူးတရုတ်ကလည်းမပေးဘူးအတရုတ်ကမပေးတော့ဘာလုပ်ရလဲတရုတ်နဲ့တရုတ်လူဖြစ်အောင်တရုတ်သပည့်သွားခံပြီးတော့တိုင်းရင်းသားတွေကတစင်တရုတ်ကနေလက်နက်ကြီးရအောင်လုပ်တယ်အဲ့လက်နက်ကြီးကတစင်ကိုတော်လိုင်းအဖွဲ့တွေနဲ့အဖက်ကိုပြန်မျှပေးတယ်ပေါ့အောက်လိုင်းကနေကဲ့ထုတ်တယ်အဲ့ကနေစစ်မှဆေးရနာရှင်ကိုတိုက်တယ်ရလာပြီဆေးရနာရှင်ရလာတိုက်ပြီးမှအဆေးရနာရှင်ကိုတိုက်လို့ရလာတယ်ဒီလက်နက်ကြီးတွေကိုတနိုင်ငံလုံးကိုဖြန့်ဖြူးပေးရမယ်အမေအိန္ဒိယဟာဒီကတော့အကြီးကြီးတယ်။အိန္ဒိယကလမ်းကြောင်းလိုတယ်။အဲ့လမ်းကြောင်းကိုဖောက်တယ်။ပြည်တော်စုလမ်းမကြီးဖက်ဒရယ်လမ်းမကြီးတစ်စုပ်ကိုဖောက်အောင်။အဲ့ဒီလမ်းမကြီးကျွန်တော်မြန်မာနိုင်ငံအရှေ့ပိုင်းဒ
ိုင်းသားဒေသပဲဒီနေ့လေ KNY ကထပ်သိမ်းနေတော့ကျွန်တော်တင်မိုးမောက်ဒေသမှာရှိတဲ့စခန်းနှစ်ခုထပ်ရတယ်အကုန်ရှင်းရမှာအဲ့ဒီလမ်းကြောင်းတစ်ကြောင်းလို့ဒီဘက်ကိုရှင်းမယ်ရှမ်းမြောက်ကိုရှင်းထားပြီးသားဟိုရှမ်းတောင်ကိုသူတို့စစ်စေးရေးတွေဖြစ်နေတဲ့အကြီးကြီးပြီးရင်ဘယ်လိုဖြစ်မလဲ KNY ကိုဖြတ်ချမယ်ပြီးရင်ဘာဖြစ်မလဲဒီပါလေဖပုံခိုင်တမန်ငါးကိုဖြတ်ချမယ်အဲ့ရနေဘယ်ဟုတ်စင်မလဲမြောက်ဒီကိုဖြတ်ချမယ်အဲ့ရနေဘယ်ဟုတ်စင်မလဲကတော့သူတို့ပြောတယ်ကြိုင်းစိတ်ကြီးတိုက်မျိုးအဲ့ရနေဖြတ်ချပြီးရေးတော်ဝဲရေးတော်ဝဲကနေလောင်းလုံးဒီကိုအောက်ဒီဖြတ်မှာအဲ့တော့ဆရာနာရှင်ကိုပြန်ပြီးတော့ခုခံဖို့အတွက်ဒီစနစ်ကိုခုခံဖို့အတွက်အလုံးအဲ့လိုဝမ်းကြိုးစားနေတာဒီလက်နဲ့ကြီးတွေဘယ်ရရမှာဘယ်သူပေးမှာလဲအဲ့တော့နိုင်ငံရေးရထောက်ခံမှုရအောင်တန်ရေးတမန်ရေးရထောက်ခံမှုရအောင် NUG ကလိုက်ကြိုးစားနေတယ်စစ်ရေးကဒီနေ့ပဲ NUG ရဲ့ယာယီသမရကြီးပြောသွားတယ် KIA နဲ့အပြည့်အဝပူးပေါင်းဆောင်ရွက်ဖို့ကြိုးစားနေပြီဆိုလိုချင်တာကတစ်ချိန်တုန်းက KIA ဒီကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရမှာစီရဥဆောင်မှုပေးနေရတယ်အခုအစိုးရအဖွဲ့တစ်ဖွဲ့လုံးကိုပါပူပေါင်းဆောင်ရွက်ဖို့စူးစမ်းနေပြီမကြခင်ပေါ်လာတော့မယ်ဂျာကာလအစိုးရတစ်ဖွဲ့ဟာအခုလက်ရှိလူတွေမဟုတ်တော့ဘူးလူကြီးမင်းတို့အဲ့ဒီချိန်ကျရင်တွေ့ကြပါလိမ့်မယ်အခုလက်ရှိလူတွေအားလုံးမဟုတ်တော့ဘူးတကယ်တိုင်းရင်းသားခေါင်းဆောင်တွေမြန်မာနိုင်ငံမှာတကယ်အထင်ကြီးပုဂ္ဂိုလ်တွေအဲ့ဒီအစိုးရမှာပါလာတော့မှာဒါမှဖက်ဒရယ်အစိုးရဖြစ်မှာလေကျိုးချင်တာကပြေရရှိရှင်လေမြို့သားညီညွတ်ရေးအစိုးရပါဝင်ကျွန်တော်တို့ဥဆောင်နေကြတော့ပြည်သူပြည်သားများအားလုံးရဲ့ဥဆောင်မှုအောက်အောက်ပါနေတော်လန်ကြီးကြီးကရှိသွားနေလားဒါစီသူတို့တည်ရှိနေခြင်းဆရာနာရှိစေတည်ရှိနေခြင်းဒီလူတိုင်းလူတိုင်းရဲ့လုံခြုံရေးကိုချိမ့်ချောက်နေတယ်ဆိုတာဖြစ်တဲ့အတွက်လူတိုင်းလူတိုင်းရဲ့ဒီဘာဒန်ဝန်တော့ဝန်ပို့ဝန်တာဝန်နေနဲ့အားလုံး sharing မျှဝေပေးကြဖို့လူတွေဆိုတာကိုဒီလိုက်ကနေမိမောင်းထုတ်တင်ပြလိုက်ရပါတယ်ရှမ်းမြောင်နောင်ချိုရှမ်းတောင်ရွှေညောင်လမ်းပေါက်တယ်။အဲ့ကနေအောက်ကိုဆင်းပါလေ။အောက်ဘေးဆိုတော့ကင်းနီကိုဖျက်မှာကင်းနီကိုဖျက်ဖို့ဆိုရင်ကျွန်တော်ထင်တယ်အခုသူတို့ဖြစ်နေတဲ့ဘယ်နေရာလဲ။ပို့ဥပပလောင်နေရလား။ပို့ဥနေရလား။စီးဆိုင်လား။အဲ့ဘက်ကိုဖျက်ချရမှာလေ။ဒါပေမဲ့လမ်းတွေကတော့ဟိုကွေ့ဒီကွေ့မြို့တွေတော့ပတ်မှာ။ဒါပေမဲ့ကျွန်တော်တို့ကလမ်းတစ်ကြောင်းကိုဖောက်ဖို့ဖောက်ချရမှာ။ဒါပေမဲ့အဲ့ဒီလမ်းကြောင်းဒီစစ်အာဏာရှင်တက်ကင်းစင်ပြီးကျွန်တော်တို့ဒေါ်လာရေးတက်တွေကကြီးဆိုးထားမှာ။အဲ့ဒီနေရာဒီအလွန်အမှန်ကြမ်းတမ်းတဲ့နေရာဖြစ်တယ်။အဲ့ဒီကြမ်းတမ်းတဲ့နေရာမှာနေဖို့အတွက်ကျွန်တော်တို့တော်လိုင်းကြီးတက်တော်တက်သားတွေရဲ့စာဝန်တွေရေးအစအကုန်လုံးဒါတွေအားလုံးဒီအခုညီအမြဲတမ်းလုပ်နေတယ်ဟုတ်တယ်ကိဒီဦးကကော့ဂရိတ်ကရှင်းပြဖန်အမဲကြံတော့တာကိရင်ပြည်နယ်ကဖန်တခုပဲကြံတော့တာနော်ကျန်တဲ့အားလုံးကထိန်းချုပ်ထားပြီးသားဒီတိုင်းစိတ်ကြီးတွေပါလို့ဆိုတာမြို့ပေါ်ကောက်ကွက်လေးပဲရှင်းတာအကုန်တို့လိုက်ထိန်းချုပ်နေပြီဗျိုးဒီကွာဂုံးနေသွားတယ်တို့ကလည်းအဲ့လိုပေါ့အတန်တော့သူတို့လည်းစံတိတ်တယ်အကုန်ပိတ်ဆို့ထားပြီးသားအဓိကကတဆင့်ချင်းသွားနေတာဘာဖြစ်လို့လဲကိုယ့်ဘက်ကအကြဆုံးမလုပ်နိုင်ဒါတော့ကြဆုံးတာတွေအများကြီးဖြစ်နေပါတယ်အခုကသူတို့ကိုပိတ်ဆို့ထားတယ်ဗျာသူတို့ပိတ်ဆို့ထားတယ်ဖျက်တောက်ထားတဲ့ခါကျတော့ဟိုလူတွေကအလံပြူတောင်ပြီးထွက်လာဖို့ပဲကြီးတော့တာအဲ့လောက်ကောင်းတဲ့ဥဆောင်မှုပြောချင်တာကအဲ့ဒါအားလုံးစုပေါင်းဥဆောင်ထားတာသူတို့ပြတောင်ပိုင်းတိုင်းမှာဆိုအရင်သိတာလားဒီအမျိုးသားညီညွတ်ရေးအစိုးရဖွဲ့စည်းပေးတဲ့စစ်ကြောင်းတွေအများကြီးပါတယ်အဲ့ဒီမှာကျွန်တော်တို့ရဲ့ PDF တွေအများကြီးပါတယ်နော်အဲ့တော့ PDF တွေကမြောက်ပဒီကကျွန်တော်ထင်တယ်သူတို့သတိထားနေတာမြောက်ပဒီကယူရီးယားအစိုးရနဲ့အသေးချာကြည့်ညှိနှိုင်းရမယ်ပြဿနာအဲ့တော့မြောက်ပဒီကနောက်ဆုံးမှသိမှာမြောက်ပဒီမရလို့လည်းဘာမှမဖြစ်သေးဘူးအဲ့တော့ဒီကျွန်တော်တို့ PDF တွေအများကြီးပါတာအဲ့တော့ဒီ window ဝင်ဖို့ sharing လုပ်ပေးပါအဲ့တော့အကူအညီလိုတဲ့အချိန်မှာဒုက္ခဖြစ်နေတဲ့အချိန်မှာအကူအညီစားဖို့လိုတယ်အထူးသဖြင့် PRF မှန်မာလေးတွေဝင်ပေးကြပါ PRF မှန်မာဝင်ဖို့အလွန်အတန်ရည်ကြီးတယ်အဲ့ဒါဒီရှေ့တန်းမှာတိုက်နေတဲ့စစ်သားတယောက်လိုပဲစစ်သားတယောက်ပြောသလိုပဲအဲ့ဒါတွေပို့ပြီးတော့ဒန်းတူပဲ PRF မှန်မာလေးတိုက်နေတယ်လို့ပဲယူဆတယ်ဒုနည်းလေးကောင်းမဲ့ထောက်ပို့လုပ်ငန်းတွေမှာပါဝင်ပေးကြပါproject ဒီမှာပါဝင်ပေးကြပါဒီရက်ပိုင်းပါမှာကိုလေးလေးမချစ်သူဝေတို့ရဲ့ဒီချစ်သူဝေတို့ရဲ့ဒီရှိုးပွဲလေးကိုလေးလေးရဲ့ရှိုးပွဲလေးကိုလည်းလက်မှတ်လေးတွေဝယ်ပေးကြပါ
အခုလာမယ့်စနေနေ့မှာ UK နိုင်ငံဒီမန်ချက်စတာမြို့မှာလုံးမဲ့တကြံပွဲကိုလေ UK ရောက်ညီကောင်မောင်နှမများအားပေးကြပါကားဒီကားဒီနဲ့သွားပေးကြပါမန်ချက်စတာဟင်းလူကြီးရဲ့ဒီတကြံအညိတ်ပွဲတွေနဲ့လည်းဖြောပြပါပါဒိုနီဒီကောင်မဲ့လန်ဒန်မြို့မှာလာမယ့်တကြံပွဲကိုလည်းအားပေးကြပါကျွန်တော်တို့မှာအများကြီးပြရှိပါလေအဲ့တော့ဒီ sharing ပေါ့နော် sharing လုပ်ပေးကြပါ share ပေးကြပါမပူပါနဲ့တော်လိုင်းရေးမှာခေါင်းဆောင်တွေကမျက်နှာချင်းဆိုင်အရင်တော့လို zoom meeting ခင်မဟုတ်တော့လူကြီးမြင်များမျက်နှာချင်းဆိုင်တွေ့နေပြီအတူတူတဝှရှိနေပြီခုဒါပေမဲ့ဘသူကဘယ်နေရာမှာရှိတယ်ဘသူကထုတ်ပြောမလဲဒါလုံလုံရေးရရှိနေပါပေါ့အဲ့လောက်ထိကျွန်တော်တို့တွေကတိုးတက်လာပြီအဲ့လောက်ထိအင်အားရှိနေပြီအဲ့ဒါကိုစစ်ကောင်စီကသိချင်နေတာအတူပဲလည်းသိချင်တာပေါ့နော်သူတို့ထောက်လန်းကြီးပေါ့ဘယ်နေရာဘာရှိလဲသူက location တွေပေါ့အဲ့လောက်ထိနှုတ်လုံကြရတာအဲ့လောက်ထိကျွန်တော်တို့ဒီငင်းချမ်းလောက်ကြရတာအဲ့ဒါကြောင့်ပဲသူတို့ဒီအတန်ကြီးပိတ်နေရတာရလက်ကိုကြည့်ပါမှန်ပါလေအတူတူကတိုက်နေတာကချင်းမှာဆိုလဲကချင်းရဲ့ PDF တွေချင်းမှာဆိုလဲချင်း PDF တွေ PDF တွေအားလုံးဒီကျွန်တော်တို့ရဲ့ဂျန်စီတွေပါကိုလင်းရှိုးကပြေးပြင်းတလိုက်ပါတယ်ဟုတ်ကဲ့ပါအားပေးကြပါဦးပြေးပြင်းတလိုက်လွှင့်ပါလို့ပြောတယ် live လွှင့်ပါအားပေးကြပါအဲ့တော့ sharing လုပ်ပေးကြပါကျွန်တော်ပြောသလိုပဲကျွန်တော်တို့ပြေပရောက်ကြီးကိုမောင်တော်မများသည်ဒူးတုံနေပါပြီဒူးတုံနေပြီဝိုင်းပြီးတော့ဝင်ထမ်းပေးကြပါအားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်အော်ကချင်ပြည်ကမနှောမြေငါတို့မနှောမြေကမ်ပိန်းမှာလည်းပါဝင်ပေးကြပါနော်ပါဝင်ပေးကြပါဒါကချင်ရဲ့မနှောမြေကမ်ပိန်းအကြီးကြီးရှိပါတယ်နော်အဲ့မှာလည်းပါဝင်ပေးကြပါကမ်ပိန်းတွေကတစ်ခုပြီးတစ်ခုလာမှာပဲဒါပေမဲ့အားပေးကြပါရေတွင်းပြည်အင်အားဟာပြည်တွင်းမှာပဲရှိတယ်တော့ပြည်ပင်းမှာရှိတဲ့ညီကိုမောင်နှမများကိုဖိတ်ခေါ်ပါတယ်ကြီးသူဒီအမြဲမှန်ပါတယ်ကျွန်တော်တို့ကချော့ပြီးတော့ပဲလောက်ကောင်းပြောပေးနေတာပါနော်ကြီးသူကအမြဲမှန်ပါတယ်ကြီးသူကအနာရှင်များရဲ့အသစ်တကမှာနော် PRF မှန်မာလေးတွေဝင်ပေးကြပါနော်အဲ့ဒါကအလွန်အမှန်ရေးကြည့်ပါလေຫນွေဦးထီလည်းထိုးပေးပါကျွန်တော်တော့မပေါ့ဘူးဒါပေမဲ့ကျွန်တော်ပြန်ထိုးတာပြီးစိတ်တက်မကြဘူးနော်ကျွန်တော်ဒီຫນွေဦးထီကျွန်တော်လည်းပြန်ထိုးတာပြီးထိုးပါຫນွေဦးထီလည်းဝိုင်းထိုးကြပါတန်း900ဆိုတာမနည်းပါဘူးအဲ့တော့အားလုံးပါဝင်ပေးကြတဲ့လူများအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်လှုပ်သွားအောင်လို့ပါမိန်းကလေးတွေရှင်တစ်မိနစ်လောက်ဖြည့်ပေးပါမယ်အဲ့တော့အပီတွင်းကနေလေလုံကြုံစိတ်ချရတဲ့ PF မှန်မာတွေဝင်လို့ရပါတယ်တဲ့ကိုကြိုက်တဲ့ပြည်နယ်တွေကိုလည်းထောက်ပံ့လို့ရပါတယ်တဲ့အဲ့တော့ PF မှန်မာတွေဝင်ပေးကြပါနော်ဒီအတိမှန်မာဝင်ပေးကြပါအလွန်အတန်ရေးကြည့်ပါတယ်ဦးကျွန်တော်အပီတွင်းမှာရှိတဲ့ညီကိုတွေမတိုက်နိုင်တဲ့လူတွေမတိုက်ဖို့အခွင့်မသားတဲ့လူတွေဆရာနာရှိအောင်မနေရလူ PF မှန်မာတွေခိုးပြီးတော့ဝင်ပေးကြပါဟုတ်ပါတယ်မမပြည်နယ်နယ်ဝိုင်းအိန္ဒိယနယ်ပွားများလဲဒေါ်လာရေးကိုတရောက်တနေရနေပါဝင်ပေးကြပါအထူးသဖြင့်ချမ်းသာကြတော်သူများပါဝင်ပေးကြပါနော်ပခုံးချင်း sharing လုပ်ပေးပါအားလုံးမှန်ပါတယ်နော်ပြည်သူဆိုတာအဲ့ဒီအိန္ဒိယနယ်ပွားကြီးလဲပါတယ်ပြည်သူအမြဲမှန်ပါတယ်ပြည်သူကိုကျွန်တော်တို့ကဘတော်မှအပြစ်မပြောပါဘူးအပြစ်လည်းမမြင်ပါဘူးပြည်သူသာအမိပြည်သူသာအဖပါပြည်သူကသာလေအမှန်တရားကိုဆုံးဖြတ်နိုင်တယ်ပြည်သူကသာအာဏာများရဲ့အရှင်သခင်ပါအဲကြောင့်ဝန်တော်ဝန်ပိုးများအနေနဲ့ပူပေါင်းပါဝင်ပေးကြစေခြင်းပါလေ။နော်ချမ်းသာတဲ့လူများ။နော်ကျွန်တော်တို့ဒီအလုံးကျိုးဆုံးနီးလန်းကိုအသုံးပြုထားပါတယ်။အလုံးကျိုးကြီးစီမပေါက်စေရပါဘူးတဲ့။နော်။အဲပြီးတော့ဟုတ်ပါတယ်။ PR မှန်မာလေးဝင်ပေးပြီးကျွန်တော်တော်တော်ပြည့်စုံပါပြီ။ဝင်ပေးကြပါခင်ဗျာ။အခြေခံမှာတိုက်ပြီးမဲ့လူတွေအသေးခံမဲ့လူတွေအများကြီးရှိပါတယ်။ဒီ Cobra စစ်ကြောင်းကဒီ fundraising မှာပြောရတဲ့ဒီရဲဘော်ရဲမဲတွေပြောသလိုပေါ့နော်ရဲမဲတယောက်ပြောရတယ်ကျမတို့ကအသက်တောင်ပေးထားတာပါကျမတို့ကိုကူညီကြပါဒါအမှန်တရားပါနော် Cobra စစ်ကြောင်းဆိုတာလေတကယ်တိုက်နေတာ Cobra စစ်ကြောင်းမှာလေဒီအဲ့ဒါဒီဘာလဲကြီး9000လာကမ်ပိန်းကိုပါဝင်ပေးကြပါနော်3 9000ကမ်ပိန်းကိုလေဒီနေ့ဆိုရင်တော့ပိတ်တော့ပိတ်ပြီးထင်တယ်ပါဝင်ပေးကြပါဦးလို့နော်အဲဒီ Cobra ရဲ့ fundraising မှာလေပါဝင်ပေးကြပါနော်အများကြီးကျွန်တော်လူအပ်ပါတယ်
ကျေးဇူးများကြီးတင်ပါတယ်အားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်အဓိကဒီနေ့ကျွန်တော်ပေးခြင်းတဲ့ message ကနေတိုးတွင်းမှုကြုတ်ပြောတဲ့စကားပါပဲနော်လူတိုင်းလူတိုင်းရဲ့အမျိုးသားလူကြုံရေးပေါ့ကိုယ့်ရဲ့လူကြုံချေချောက်နေတာဖြစ်တာဖြစ်တဲ့အတွက်ဒီဘာဒန်ဒီတာဝန်ဝန်ဖို့ဝန်ပိုးကြီးကိုမျှဝေပေးကြပါပါလို့စီအရစစ်သားတယောက်ပါတဲ့ PI 3ယောက်နဲ့ညီမျှပါတယ်တဲ့နော်တယောက်တယောက်ချင်းတော့ညီမျှပါတယ်ဗျာနော်အဲ့တော့ဝိုင်းဝန်းထောက်ပြစက်ထောက်ပံ့ပေးကြပါနော်အားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်